Hello, ဝင်းမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ online English speaking သင်တန်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ Hey guys, so welcome back to my online English speaking class. Okay, so today is a great day and I think you guys gonna have a nice day today. Okay, so တော့ဒီနေ့ဒီသင်ခန်းစာမှာဆိုလို့ရှိရင်เนาะအခြေခံသမားတွေအတွက်လုံးဝကိုအသုံးဝင်တဲ့အခြေခံနေစဉ်သော English စကားပြောတွေကိုဆရာကမျှဝေသင်ကြားပေးသွားမှာဖြစ်ပါတယ်ဆိုတော့ထုံးစံတိုင်းပဲကျွန်တော်တို့သင်တန်းမှာဆိုလို့ရှိရင်ဒီလိုအခြေခံ English စကားပြောတွေ English သင်တန်းတွေတက်လို့ရသလိုတကယ်ကိုအဆင့်မြင့်တဲ့ English သင်တန်းတွေဖြစ်တဲ့ GED သင်တန်းတွေတက်ချင်တယ်ဆိုလို့ရှိရင်လာရောက်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာဟုတ်ပြီအစဉ်သဖြင့်ကျွန်တော်စလိုက်ရအောင်နော်ဆိုတော့ပထမဆုံးတစ်ခုကဘာလဲဆိုလို့ရှိရင်မေးကြိုက်တယ်လို့လုပ်အဲ့ဒါကိုအင်္ဂလိပ်လို do as you like do as you like မေးကြိုက်တယ်လို့လုပ် do as you like okay ပြီးွားရင်နောက်တစ်ခါအရန်ပျော်တာပဲအဲ့ဒါအင်္ဂလိပ်လို I so happy ဒီမှာ I am အတူကနေရေးတာเนาะဒါ short form I am very happy သို့မဟုတ် I am so happy I so happy okay ပြီးတော့နောက်တစ်ခါဘယ်လောက်လဲဆိုလို့ရှိရင်အင်္ဂလိပ်လို how much ဘယ်လောက်လဲကဲဒီနေရာမှာဘယ်လောက်လဲဆိုတာကိုဈေးနှုန်းတွေအမြင်တာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်ထင်သားပဲเนาะကျွန်တော်ထင်သားပဲကျွန်တော်အဲ့ဒါလိုထင်သားပဲအဲ့ဒါအင်္ဂလိပ်လို I think so ငါထင်သားပဲကွာဟုတ်လားမင်းဒီနေ့ကြောင်းမလာဘူးဆိုတာငါထင်သားပဲကွာအဲ့လိုစကားတွေပြောတဲ့အခါမှာ I think so okay နောက်တစ်ခုကကောင်းတာပေါ့အဲ့ဒါအင်္ဂလိပ်လိုဘယ်လိုပြောရလဲဆိုရင် that's great okay ပြီးတော့အပြင်းကြီးမနေနဲ့ပြင်းမနေနဲ့အင်္ဂလိပ်လို don't be lazy okay ဟုတ်ပြီနောက်တစ်ခုသွားရအောင်နောက်တစ်ခုကဝင်လာခဲ့ပါဝင်လာပါအဲ့ဒါအင်္ဂလိပ်လို come in ဟုတ်ပြီနော်ဆိုတော့ဒီနေရာမှာကျွန်တော်တို့ကရေးအမှန်ဖိုင်အတန်ဆိုတဲ့ပုံစံမျိုးနဲ့နော်ဒီစကားကိုအဲ့လိုပုံစံနဲ့ဖားမှာဖြစ်ပါတယ်တော့ကျွန်တော်စကားလုံးတစ်ခုပြီးတစ်ခုအတန်ထွက်ပြမယ်ဆိုလို့ရှိရင် can in ဟုတ်ပြီနော်ဆိုတော့ကျွန်တော်ဆက်ပြီးအတန်ထွက်မယ်ဆိုလို့ရှိရင် come in ဒီနေရာမှာ e အတန်ကိုဖြောင်းပေးရမယ် come in okay ထိုင်ပါဦးအင်္ဂလိပ်လို have a seat ထိုင်ပါဦး coffee တောက်မလား do you want a cup of coffee ကဲဒီနေရာမှာ cup ကနဲ့ of ကိုကျွန်တော်တို့ဆက်ပြီးတန်ထွက်ရမှာဖြစ်ပါတယ်အဲ့တော့ cup of အစား cup of okay အဲ့တော့ do you want a cup of coffee okay ဘယ်မှာနေတာလဲအင်္ဂလိပ်လို where do you live ဒီမိကုန်းကတော့မင်းရတာလွယ်ပါတယ် where do you live ဒါ life မဟုတ်နော်အကယ်၍များဒီစကားလုံးကိုနာအနေနဲ့ noun အနေနဲ့သုံးရတယ်ဆိုလို့ရှိရင် live ဆိုတဲ့အတန်နဲ့ထွက်ပေးရမှာဖြစ်ပါတယ်ကဲဒီနေရာမှာကျတော့ဒါကရိယာအနေနဲ့ verb အနေနဲ့သုံးတာဖြစ်ပါတယ်အဲ့တော့ live အတန်နဲ့ထွက်ပေးရမယ်okay နောက်တစ်ခုဆက်သွားမယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဗိုက်စာနေလားအင်္ဂလိပ်လို are you hungry ဗိုက်စာနေလားဒီနေရာမှာမေးခွန်းဖြစ်တဲ့အတွက်ကိုစာမျက်နှာပြောတယ်မေးခွန်းတွေကိုကျွန်တော်တို့ကအတန်မြစ်ပြီးမေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲနောက်ဆုံးမေးခွန်းကဘာစားချင်လဲလဲက line up ပြင်လဲပြမယ်နော်ဘာစားချင်လဲအဲ့တော့အင်္ဂလိပ်လို what do you want to eat ဘာစားချင်လဲ okay ဟုတ်ပြီနောက်တစ်ခုဆက်သွားမယ်နောက်တစ်ခုကမေးရပါစားဟာပါအင်္ဂလိပ်လို open your mouth okay ဒါကတော့စပင်ညလိုက်ပြီငါကတော့စပင်ညလိုက်ပြီအင်္ဂလိပ်လို I have
my haircut. Okay. ငါကတော့စပင်ညလိုက်ပြီအဲ့ဒါကိုအင်္ဂလိပ်လိုဘယ်လိုပြောရလဲဆိုလို့ရှိရင် I have my hair cut. I have my hair cut. Haircut. Haircut ကစပင်ညတာပြောတာဖြစ်ပါတယ်ပြီးတော့တစ်ခုကမီးဖွင့်လိုက်ပါဦးအင်္ဂလိပ်လို turn off the light. Sorry. Turn on the light. Turn on the light. ဒီနေရာမှာ turn on ဆက်ပြီးတန်ထပ်မယ်ဆိုရင် turn on. Turn on the light. Okay? ပြီးတော့မီးပိတ်လိုက်ပါဦးဆိုလို့ရှိရင် turn off the lights. Turn off the lights. ပြီးတော့နောက်တစ်ခါပကံဆေးလိုက်ပါ Watch the dishes. Watch the dishes. တကားကိုစောင့်မပိတ်နဲ့တကားကိုစောင့်မပိတ်နဲ့အင်္ဂလိပ်လို Don't slam the door. Don't slam the door. Okay? ဟုတ်ပြီနောက်တစ်ခုသွားမယ်နောက်တစ်ခုကအိုးခွက်ပကံဆေးကြောပါအင်္ဂလိပ်လို Do the washing up. Do the washing up. ဟုတ်ပြီနော်ဒီနေရာမှာ do the washing up ခြေတံဖြောက်မယ်အတန်ဖြောက်မရမယ်ဒါ washing up ကိုဆက်ပြီးသတ်မှတ်မယ်ဆိုလို့ရှိရင် washing up ဟုတ်ပြီနော် do the washing up နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဆိုအမိုက်လဲပါပေါ့နော်ဒါလေးကမားနေပါတယ်ဟုတ်ပြီနော်ဒီစကားကအတိတ်ပဲပါလဲဆိုလို့ရှိရင် empty the rubbish empty the rubbish အတိတ်ပဲကပါလဲဆိုလို့ရှိရင်နော်အမိုက်တွေဆင်းလိုက်ပါဒီမှာ rubbish R U B B I S H rubbish ကအမိုက်ဖြစ်ပါတယ် empty ကဆင်းလိုက်တာပြောင်းဆင်းလိုက်တာအဲ့တော့ empty the rubbish အမိုက်တွေကိုဆင်းလိုက်ပါဟုတ်ပြီနောက်တစ်ခုသွားမယ်နောက်တစ်ခုကတပြက်စီလဲပါဒီမှာလည်းမားနေပါတယ်ဟုတ်ပြီနော်အင်္ဂလိပ်စာနဲ့မြန်မာစာမားနေတာနော်ဆိုတော့ iron the laundry okay ဒါလေးကမားနေတယ်အဲ့ဒါလေးကိုကျွန်တော်ဖြတ်ထားလိုက်မယ်နော်ဟုတ်ပြီနောက်တစ်ခုသွားမယ်ဖုံတုံးပါဒါလည်းမားနေပါတယ်ပြီးနောက်တစ်ခါဒါလေးကမှန်တယ်လက်ဆွဲနှုတ်ဆက်ပါဆိုလို့ရှိရင် English shake hands လက်ဆွဲနှုတ်ဆက်ပါပြီးဝင်ရင်တကားဆွဲဖွင့်ပါအင်္ဂလိပ်လို pull the door pull open the door လို့ပြောလို့ရနော်ဆိုတော့ pull ရဲ့နောက်မှာ open လိုက်လာမယ်ဟုတ်ပြီနော် O P E N open so တကားဆွဲဖွင့်ပါလို့ပြောချင်တယ်ဆိုလို့ရှိရင်အင်္ဂလိပ်လို pull open the door ဟုတ်ပြီနော် pull open the door အဲ့လိုပြောလို့ရတယ်နောက်တစ်ခုသွားမယ်နောက်တစ်ခုကငါ့ကိုသချင်းဆိုပြအဲ့တော့အင်္ဂလိပ်လို sing a song for me okay sing a song for me နောက်တစ်ခါခြေပြားထောက်ရသည်ဟုတ်လားနော်အဲ့ဒါအင်္ဂလိပ် stand on tiptoe stand နဲ့ on ကိုဆက်ပြီးတန်ထွက်ပေးရမှာဖြစ်ပါတယ် stand on tiptoe okay ပြီးဝင်ရင်တပြည့်စီလဲပါအင်္ဂလိပ်လို sweep the floor တပြည့်စီလဲပါ sweep the floor ပြီးရင်ဖုံးသုံးပါဆိုလို့ရှိရင် dust the furniture ဒီမှာ furniture ကပြိဘောကပစ္စည်းပြောတာဖြစ်ပါတယ်ဒီမှာတော့ဘာသာမပြန်ထားပါဘူးเนาะအဲ့တော့ dust the furniture ဆိုတာကပြိဘောကပစ္စည်းတွေကိုဖုံးသုံးပါဆိုတာပြောတာเนาะပြီးတော့အခန်းရှင်းပါလို့ပြောချင်တယ်ဆိုလို့ရှိရင် tidy the room ဒါမှမဟုတ် tidy your room okay ပြီးတော့ချက်ပြုံးသည်အင်္ဂလိပ်လို cook the meal ဟုတ်ကဲ့ပါခင်ဗျာဒီနေ့မျှဝေသင်ကြားပေးတဲ့သင်ခန်းစာတွေကတော့ဒီလိုအခြေခံနေ့စဉ်သောအင်္ဂလိပ်စကားတွေကိုเนาะ
ကြက်ထားတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှဆရာကမျှဝေသင်ကြားပေးတယ်နော်ဗီဒီယိုသင်ခန်းစာပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးသင်ခန်းစာလေးကိုကြည့်နေတတ်တယ်ဆိုလို့ရှိရင် like and share လုပ်ပေးဖို့မင်းကြပါနဲ့ခင်ဗျာအားလုံးကျေးဇူးတင်ပါတယ် bye bye have a nice day